ဟယ်လိုမင်္ဂလာပါကျွန်တော်ရဲ့ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကတော့ပြည်ချင်းနိုင်ငံဆူရဲနယ်ရုတ်ကန်နယ်ဖြစ်တဲ့တင်မောဆယ်နိုင်လောက်ဖြတ်တန်းဒေါ်လာတွေတစ်ချောင်းမှာညင်တွေ့ရတဲ့မြင်ကွင်းအလှအရာလေးတချို့ကိုရိုက်ပြပေးထားတာပဲဖြစ်ပါတယ် ရရှာနိုင်ငံမူမမျိုးကအပြန်အမမဟုတ်တူတူဒီဘက်ကနေအပြန်ဖြစ်တဲ့ဒီအကြည့်တက်ကိုဝင်မယ်ဆိုလို့ရှိရင်ဒါပို့စိတ်ကွန်ထိုးဘက်ကနေအဝင်ကနေစပြီးရိုက်ပြပေးထားတာပဲဖြစ်ပါတယ်